ကပြားဆရာတင်မိုးကွယ်လွန်ခြင်း10နှစ်ပြည့်ထိမ့်မတ်ခမ်းနားနဲ့ရုပ်ထုဖွင့်လှစ်ပွဲကိုရန်ကုန်မြို့မှာကျင်းပခဲ့ပါတယ်။ဦးထွန်းသောသိန်းကသတင်းပေးပို့ထားပါတယ်ရှင်။ဆွေးရည်လေးတို့အနေနဲ့ညိုပြီးငါ့ကိုပြန်ပို့ကြပါလေ။အဲ့ဒီကြီးကပြားကိုရေးသားခဲ့တဲ့ကပြားဆရာတင်မိုးကွယ်လွန်ခြင်း10နှစ်ပြည့်အထိမ့်မတ်ခမ်းနားကိုဇန်နဝါရီ1ရက်နေ့ကရန်ကုန်မြို့မှာကျင်းပခဲ့တာပါ။ဆရာတင်မိုးရဲ့အယိုးပြအိုးကိုအမေရိကန်နိုင်ငံလော့အန်ဂျလိစ်မြို့ကနေဒီဇင်ဘာလအတွင်းမြန်မာပြည်ကိုတည်ယူခဲ့တယ်လို့ပဲဆရာတင်မိုးကိုအောက်မေ့တတိယလူတွေဆူဆူပြီးတော့ပြုလုပ်ခဲ့တဲ့ပွဲတစ်ခုလည်းဖြစ်ပါတယ်။ဟောအဖေကိုအဖေကိုမတို့အဖေရုပ်ပြလေးကိုပေါ့နော်။အော်အမေရိကန်နိုင်ငံလော့စန်ဂျလိစ်ကနေပြီးတော့အမတို့ဒီကိုပြန်ပြီးတော့တည်လာတယ်။အဲ့တည်လာတဲ့အထိမ့်မှန်အနေနဲ့အဖေရဲ့အဖေအထိမ့်မှန်အနေနဲ့အဖေမိတ်ဆွေတွေနဲ့စကားပြောတဲ့ပွဲလေးပေါ့။အဖေအကြောင်းပြောကြမယ်။အဖေကိုနားဆုံးကြမယ်။အဖေကိုတတိယကြမယ်။အဲ့အတွက်အဖေအမှတ်ပြပွဲလေးလုပ်တာပါ။ကဗျာဆရာတင်မိုးကွယ်လွန်ခြင်း10နှစ်ပြည့်အထိမ့်မှန်အခမ်းအနားနဲ့ရုပ်ထုဖွင့်လှစ်ပွဲကိုစာပေဂီတနဲ့ရုပ်ရှင်တွေပဲကလူတွေအပြင်နိုင်ငံရေးနဲ့လူမှုအဖွဲ့တွေကပါတက်ရောက်ခဲ့ပြီးမတရားစကားတွေပြောကြားခဲ့ပါတယ်။အမေရိကသွားတော့မမိုးချိုတဲ့လူအိမ်မှာပဲကျဲတယ်။ဆရာကြီးဆက်လက်ထိုင်တောက်တဲ့ထိုင်ကမှကျွန်တော်ထိုင်ပြီးတော့တောက်ပြီးပြီဆက်လက်လည်းဆရာကြီးစာရေးခဲ့တဲ့ဇပွဲမှလည်းကျွန်တော်မှရေးခဲ့ပြီးပြီ။ဆရာကြီးရဲ့ဝိညာဉ်နဲ့ကျွန်တော်စီစဉ်မှုပဲထူပါလို့တာပါပဲ။ကဗျာဆရာတင်မိုးကို1993ခုနှစ်မှာမြင်းကြံခရိုင်ကံမြစကြမ်းရွာမှာမွေးဖွားခဲ့ပြီး2009ခုနှစ်အမေရိကန်နိုင်ငံမှာကွယ်လွန်ခဲ့တာပါ။ကဗျာဆရာတင်မိုးဟာကဗျာရေးတဲ့နှစ်60ကျော်နဲ့ကဗျာပုတ်ရည်2000ကျော်ကိုရေးသားခဲ့ပြီး1959ခုနှစ်မှာရေးသားခဲ့တဲ့ဧည့်သည်ကြီးကဗျာလည်းပါဝင်ပါတယ်။လက်ရှိမှာတော့ဆရာတင်မိုးရဲ့ရုပ်ပြအုပ်ကိုရန်ကုန်မြို့ရေဝေးတုတ်တံမှာအမတ်တရအနေနဲ့ဂူတွင်းထားရှိပါတယ်။ကျွန်တော်ထွန်းထွန်းသိမ့်ပါ။